ပေါ်မချန် channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုများအလုံးမေမင်္ဂလာပါဒီနေ့တော့ဇန်နဝါရီလ3ရက်နေ့ရက်နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်တော့ Manchester United တင်းရဲ့တာဝန်ရှိသူတွေက2021ခုနှစ်နွေရာသီပြောင်းရွှေ့မှာတော့ကွင်းအကစားမဖြစ်သူပေါ်ပေါ်ပါကိုမဖြစ်မနေရောင်းချသွားမှာဖြစ်တယ်လို့ Daily Mail ကဖော်ပြထားခဲ့ပါတယ်လက်ရှိ United တင်းရဲ့ပွဲစဉ်ဒီမှာဆိုလို့ရှိရင်တော့၎င်းကစားကွင်းရခဲ့တဲ့အချိန်ဒီမှာချိန်စွမ်းကောင်းနေပြန်လဲပြသထားခဲ့တာဖြစ်လို့ပီဂရနီကအက်စတူမီလာတင်းရဲ့ပွဲဒီမှာလည်းတကယ်ကိုကောင်းမွန်တဲ့ခြေစွမ်းတွေကိုပေါ်ပါကပြသထားခဲ့တာပါတော်တော်လည်းပဲပီဂရနီဒီမှာအပြောင်းအရွှေ့သတင်းတွေများစွာထွက်ခဲ့တာဖြစ်ပြီးလက်ရှိမှာဆိုလို့ကျွန်တော်ဇန်နဝါရီပြောင်းရွှေ့မှာရောင်းချသွားမှာမဟုတ်ပေမဲ့လာမယ့်နှစ်မြူရာသီပြောင်းရွှေ့မှာဆိုလို့ကျွန်တော်ရောင်းချသွားမှာဖြစ်တယ်ဆိုပြီးတော့သတင်းတွေထွက်ပေါ်လာခဲ့တာပါဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်ပေါ်ပါကိုခေါ်ယူဖို့အတွက်အရင်ကဥရောပကလပ်အသင်းကြီးနှစ်ခုပြည့်တဲ့ဂျူဗင်တက်နဲ့ရီယယ်မက်ဒရစ်အသင်းတို့သာစိတ်ဝင်စားနေကြတယ်ဆိုပေမဲ့လက်ရှိမှာပေါ်ပါရဲ့မွေးရရင်ဖြစ်တဲ့ PSG အသင်းကလည်းခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေမြင့်တက်လာကြတာဖြစ်တယ်လို့ဖော်ပြထားခဲ့ပါတယ်။အသက်28နှစ်ရွယ်ကွင်းလက်ကစားမဖြစ်သူပေါ်ပါကတော့၎င်းရဲ့အေဂျင့်ဖြစ်တဲ့မီနိုရန်အိုလာရဲ့ပြောဆိုမှုတွေကြောင့်ကစားမဖြစ်သူကတော့လက်ရှိမှာပရိသတ်များစွာနဲ့ဘရွန်ဝေဖန်သုံးသက်သူတွေရဲ့ဝေဖန်ခြင်းကိုခံထားခဲ့ရတယ်ဆိုပေမဲ့လက်ရှိ၎င်းပြန်လည်ပြသထားခဲ့တဲ့ခြေစွမ်းတွေကြောင့်ဝေဖန်တန်တွေကတော့တိတ်ဆိတ်သွားခဲ့တာပါ။တို့တည်းလာမယ့်2021ခုနှစ်ညွေရည်ပြောင်းရွှေ့မှာတော့ United တင်းရဲ့တာဝန်ရှိသူတွေကဝင်လေစားမပြီသူပေါ်ပါကိုမဖြစ်မနေရောင်းချသွားမှာဖြစ်တယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားမှုတွေရှိနေကြတာလည်းဖြစ်ပါတယ်။ဒီခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ပြင်သစ်ကလပ်တင်းတစ်ခုပြည်တဲ့ Mount Pelia ကလပ်တင်းရဲ့တိုက်စစ်ကစားမပြီသူ Labordi ကိုတော့လက်ရှိမှာ Western တင်းကခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေမြင့်တက်နေပါတယ်။တိုက်စစ်ကစားမပြီသူ Labordi ကိုလည်းကတော့ Mount Pelia ကလပ်တင်းကနေထွက်ခွာသွားခြင်းစိတ်မရှိဘူးဆိုပြီးတော့ပြောဆိုထားမှုတွေရှိနေကြတယ်ဆိုပေမဲ့လက်ရှိမှာစိတ်ဝင်စားလာတဲ့ကလပ်အသင်းကြီးကလည်းများလာခဲ့တာဖြစ်သလိုကလပ်အသင်းကလည်းထိုက်တန်တဲ့ပြောင်းရွှေ့ချေရပါကရောင်းချဖို့တော့စိတ်ဝင်စားနေခဲ့တာပါကလပ်အသင်းရဲ့အဓိကတိုက်စစ်ကစားမှာပြီးသူလာဘော်ဒီကတော့၎င်းကျင်လည်ခဲ့တဲ့မောင်းပယ်လီယာကလပ်အသင်းမှာပဲဆက်လက်ရှိနေချင်းခဲ့တာဖြစ်သလိုပြည်သူမြေမှာကစားရတာပျော်ရွှင်တာကြောင့်တခြားလိတခုကိုတွားရောက်ကစားဖို့ဆိုတာကတော့၎င်းကစိတ်မဝင်စားကြောင်းဆိုထားခဲ့တာပါအခုချိန်ကြီးတော့ဝက်ဆန်တင်းကစိတ်ဝင်စားမှုတွေအမြင့်ဆုံးကလပ်အသင်းဖြစ်တဲ့ဆိုပေမဲ့တရားဝင်ကလန်ထားတဲ့ကလန်မှုမျိုးကိုပြုလုပ်ထားခဲ့သေးခြင်းမရှိသေးတာကြောင့်ကိုလေတိုက်စစ်ကစားမှပြီသူလာဘော်ဒီကတော့လက်ရှိမှာကလပ်တင်းကနေထွက်ခွာမှာမဟုတ်ဘူးလို့ဆိုသွားခဲ့တာလည်းဖြစ်ပါတယ်။ဒီခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ AC မီလန်တင်းကတော့လက်ရှိလိုင်လီတင်းရဲ့ကိုလေကစားမှပြီသူဆူမရီကိုခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိလာခဲ့ပါတယ်။ဇန်နဝါရီပြောင်းရွှေ့မှာကစားသမားအင်အားထပ်မံတူးမြင့်မှုကြံရွယ်နေတဲ့ AC မီလန်တင်းကတော့လက်ရှိမှာအယံအင်အားနည်းပါးမှုရှိနေကြတာကိုထပ်မံတောင်းတင်းအောင်ပြုလုပ်ဖို့အတွက်ကြံရွယ်လာခဲ့တာပါ။ဒါကြောင့်လက်ရှိမှာဆိုလို့ရှင်တော့ပြင်သစ်ကလပ်တင်းတစ်ခုဖြစ်တဲ့လိုင်လီတင်းရဲ့ကိုယ်နဲ့မှခြေစွမ်းပြသမှုတွေနဲ့တကယ်ကိုပုံမှန်ပွဲထွက်ခုနေရရှိအောင်ဆွမ်းဆောင်ပေးထားနိုင်ခဲ့တဲ့ဆူမာရီကိုတော့ AC Milan တင်းကခေါ်ယူဖို့ကြံရွယ်နေခဲ့တာလည်းဖြစ်ပါတယ်။ဇန်နဝါရီပြောင်းရွှေ့မှာတင်း၎င်းကစားမကိုခေါ်ယူဖို့အတွက်ကြိုးပမ်းသွားခဲ့မှာဖြစ်သလိုလက်ရှိမှာတရားဝင်ကမ်းလှမ်းမှုတွေပြုလုပ်ထားခဲ့ရသေးခြင်းမရှိသေးတာကြောင့်ကစားသမားဘက်ကတော့တုံ့ပြန်မှုတွေတော့ရှိမထားခဲ့သေးတာလည်းဖြစ်ပါတယ်။လက်ရှိမှာဆိုလို့ကျွန်တော်အခုလက်ရှိအပြောင်းရွှေ့တင်းနေနဲ့ပတ်သက်ပြီးတော့လိုင်လီတင်းဘက်ကဘာမှတုံ့ပြန်မှုရှိမထားခဲ့သေးတာကြောင့်လာမယ့်နေ့မှာ AC Milan တင်းတော့ခေါ်ယူဖို့ကအခွင့်ကောင်းဖြစ်သွားနိုင်တာလည်းဖြစ်ပါတယ်။ဒါကတော့လည်းဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့အင်တာမီလန်တင်းရဲ့နီးပြပီသူအန်တိုနီယိုကွန်ဒီကတော့လက်ရှိကလပ်တင်းရဲ့တာဝန်ရှိသူတွေကိုလီဗာပူးတင်းရဲ့တိုက်စစ်ကစားမှပီသူဒီပေါ့အိုရီဂီကိုခေါ်ယူပေးဖို့အတွက်တောင်းဆိုမှုတွေပြုလုပ်ထားခဲ့ရမှာလက်ရှိအင်တာမီလန်တင်းကိုရောက်ရှိဖို့အတွက်နှိစက်နေမှုတွေရှိနေကြတယ်လို့ဒေလီမေကဖော်ပြခဲ့ပါတယ်။နီးပြပီသူအန်တိုနီယိုကွန်ဒီကတော့ကြံ့ခိုင်မှုပြသွားတဲ့ပရီးမီးယားလိဂ်ကစားသမားတွေကိုသာဦးစားပေးခေါ်ယူနေကြတာဖြစ်တယ်လို့လက်ရှိမှာဆိုလို့ရှင်တော့ကလပ်တင်းရဲ့တိုက်စစ်ကိုထက်မှန်အားပြဖို့ကြံရွယ်လာခဲ့တာပါ။တိုက်စစ်ကစားမှပြတဲ့အိုရီဂီကိုယ်တိုင်ကလည်း2020-2021ခုနှစ်ဘောလုံးရာသီမှာပွဲထွက်ခွင့်တွေအတွက်များစွာယုံကင်ရတာမှာဖြစ်ပြီးနွေရာသီပြောင်းရွှေ့မှာဒီဂိုဂျိုတာလိုတိုက်စစ်ကစားသမားရောက်ရှိလာခဲ့ခြင်းက၎င်းရဲ့ပွဲထွက်ခွင့်နဲ့လူသားဝင်ကစားခွင့်နေရာတွေကိုဆုံးရှုံးစေခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်ဘေဂျီယံတိုက်စစ်ကစားမှပြသူအိုရီဂီကတော့လာမယ့်နေ့မှာကလပ်တင်းပြောင်းရွှေ့ဖို့ကြိုးပမ်းနေကြတာဖြစ်တယ်လို့လက်ရှိမှာဆိုလို့ကျွန်တော်အင်တာမီလန်တင်းရဲ့နာနီးပြပြသူအန်တိုနီယိုကွန်ဒီကခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိနေကြတာပါ။ဒါကြောင့်ဇန်နဝါရီပြောင်းရွှေ့မှာတဲ့ဒီကစားမဖြစ်သူကတော့အင်တာမီလန်တင်းတာဝန်ရှိသူတွေကအငှားပြောင်းရွှေ့ခြင်းနဲ့ခေါ်ယူသွားဖို့စီစဉ်နေကြတာဖြစ်တယ်လို့ဆိုထားကြတာလည်းဖြစ်ပါတယ်။ဒီခါနောက်တဲ့အင်တာမီလန်တင်းတစ်ခုကိုဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့အင်တာမီလန်တင်းရဲ့တာဝန်ရှိသူတွေက၎င်းတို့ကလပ်တင်းမှာပွဲထွက်ခွင့်တွေမရဘဲဖြစ်နေတဲ့အက်ရစ်ဆင်ကိုခေါ်ယူပေးဖို့အတွက်အက်တလတီကိုမက်ထရစ်နဲ့ရီယယ်မက်ထရစ်အသင်းတို့တန်ဆက်သွယ်မှုတွေပြုလုပ်ခဲ့တယ်လို့ကယ်လ်စီယိုမာကာတိုနဲ့ပိန်တင်းသားတောင်ဖြစ်တဲ့မာကာတို့ကဖော်ပြထားခဲ့ကြပါတယ်။ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကမှဒါစပါအသင်းကနေဒီပတ်တတာနဲ့အင်တာမီလန်တင်းကိုရောက်ရှိခဲ့တဲ့ဆိုပြီးမဲ့နီးပြပီသူအန်တိုနီယိုကွန်ဒီရဲ့ကစားကွက်နဲ့အံဝင်ခြင်းမရှိခဲ့တဲ့ကွင်းလေကစားမပီသူအက်ဒီဆင်ကတော့လက်ရှိမှာပွဲထွက်ခွင့်တွေမရဘဲဖြစ်နေကြတာပါ။၎င်းကိုတခါတလေမှာပွဲထွက်အသုံးပြုမှုနေနဲ့လူစားလဲမှုပြီးတော့အသုံးပြုမှုတွေရှိနေခဲ့တဲ့ဆိုပြီးမဲ့ကစားမဖြစ်သူကတော့ခြေသွမ်းပြသဖို့တော့ရုန်းကန်နေကြရတာပါ။ဒါကြောင့်လက်ရှိမှာဆိုလို့ရှင်တော့အင်တာမီလန်တင်းရဲ့တာဝန်ရှိသူတွေကအက်ဒီဆင်ကိုခေါ်ယူပေးဖို့အတွက်ရီယယ်မက်ထရစ်နဲ့
အက်တလတီကိုမထွေတင်းတို့ကိုကန်လန်းခဲ့တာဖြစ်ပြီးလက်ရှိမှာတော့၎င်းကလပ်တင်းတို့ကဘာမှတုံ့ပြန်ခြင်းတော့မရှိခဲ့သေးတာပါ။ဒီကွင်းလေကစားမဖြစ်သူအဲဒီစင်ကိုခေါ်ယူဖို့အတွက်ကတော့လက်ရှိပိုချက်တီနိုရောက်ရှိလာခဲ့တဲ့ PSG တင်းကလည်းစိတ်ဝင်စားမှုတွေရှိထားခဲ့တဲ့ဆိုပေမဲ့လက်ရှိဇန်နဝါရီကာလတော့တွင်းမှာဆိုလို့ချင်းတော့တရားဝင်ကန်လန်းထားတာမျိုးတွေနဲ့ညီနိုင်ဆွေးနွေးမှုတွေဆက်သွယ်မှုတွေမရှိသေးဘူးဆိုပြီးတော့ဖော်ပြထားခဲ့တာပါ။ဒါကြောင့်ကွင်းလေကစားမဖြစ်သူခရစ်စတီယန်အဲရစ်စင်ကိုယ်တိုင်ကလည်းကလပ်အသင်းကနေထွက်ခွာဖို့ကြိုးပမ်းလာခဲ့တာဖြစ်သလိုပုံမှန်ပွဲထွက်ခွင့်ရရှိမဲ့ကလပ်အသင်းတစ်ခုကိုပြောင်းရွှေ့ဖို့နှိစက်နေခဲ့တာပါ။အဲကြောင့်ဇန်နဝါရီပြောင်းရွှေ့မှာမဖြစ်မနေထွက်ခွာမဲ့၎င်းကွင်းလေကစားမဖြစ်သူကတော့အမှန်တကယ်ရီယယ်မထွန်းနဲ့အက်တလတီကိုမထွန်းဘဲကလပ်အသင်းကရရှိအောင်ခေါ်ယူသွားနိုင်မယ်လို့ဆိုတော့စိတ်ဝင်စားဖွယ်စောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်။နောက်တစ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့လက်ရှိလက်စတာစီးတီးတင်းရဲ့ကွင်းလေကစားမဖြစ်သူချောင်းဒူရီကိုတော့လက်ရှိမှာညူကာဇဲဝက်ဘရွန်နဲ့ဆောက်တန်နယ်လိုအသင်းမျိုးတွေကခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေမြင့်တက်နေတယ်လို့ Daily Mail ကဖော်ပြထားပါတယ်။ဒီပြပြီသူ Brandon Rogers ရဲ့2020-2021ခုနှစ်ဘောလုံးရာသီမှာကွင်းလယ်မှာပွဲထွက်ခွင့်မရရှိပဲဖြစ်နေတဲ့ကွင်းလယ်ကစားမဖြစ်သူကတော့အသင်းပြောင်းရှိဖို့ကြံရွယ်လာခဲ့တာလည်းဖြစ်ပါတယ်။ Brandon Rogers ကိုယ်တိုင်ကကစားမဖြစ်သူကိုပွဲထွက်ခွင့်မပေးနိုင်ခဲ့တာကြောင့်ကစားမဖြစ်သူကတော့ရာသီဝက်အငှားစာချုပ်နဲ့တခြားကလပ်အသင်းတစ်ခုခုနဲ့အငှားချဖို့ကြံရွယ်လာခဲ့တာပါ။ဒါကြောင့်လက်ရှိမှာဆိုလိုချင်တော့တခြား Premier League ကလပ်အသင်းတွေဖြစ်တဲ့ Newcastle, Wolverhampton နဲ့ Southampton လိုအသင်းမျိုးတွေကခေါ်ယူဖို့အတွက်စိတ်ဝင်စားနေခဲ့တာဖြစ်သလိုအဲဒီတဲကမှ Newcastle ကခေါ်ယူဖို့အတွက်ကတော့အင်မတန်နှိစက်မှုတွေရှိနေခဲ့တာပါ။ဒီပြပြီသူစတီဗ်ရူရဲ့ညူကာဆယ်တင်ကတော့ကွင်းလယ်အားနည်းတဲ့ပြဿနာကိုဖြေရှင်းနိုင်မှုတဲ့ချောင်းလူတွေကိုစိတ်ဝင်စားနေကြတာဖြစ်လို့လက်စတာစီးတီးတင်းရဲ့တာဝန်ရှိသူတွေကလည်းကလပ်အသင်းမှာပွဲထွက်ခွင့်မရရှိတဲ့၎င်းကစားမဖြစ်သူကတော့လစာပေးချေမှုနှုံထယုံနေနိုင်ရန်အတွက်အငှားချဖို့ပြန်ရွယ်လာခဲ့တာလည်းဖြစ်ပါတယ်။ဒါကနောက်နဲ့ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ Real Madrid အသင်းရဲ့ကစားမဖြစ်သူ Lucas Vazquez ကတော့ Real Madrid အသင်းမှာပဲဆက်လက်ရှိနေကြတာဖြစ်ပြီးကလပ်အသင်းနဲ့တူလဲစာချုပ်တန်တန်ထမှန်တူပြီးချုပ်ဆိုနိုင်ဖို့မျှော်လင့်နေတယ်လို့မာကာကဖော်ပြထားပါတယ်။ဒီကစားမဖြစ်သူကတော့မကြခင်မှာစာချုပ်တရံကုံဆုံးတော့မှာဖြစ်တယ်လို့နီးပြဖြစ်သူဇီဒန်ရဲ့လက်အောက်ဒီယာဒီမှာဆိုလို့ရှင်တော့၎င်းရဲ့ပုံမှန်မဟုတ်တဲ့နေရာတစ်ခုကနေဆိုရင်ပွဲထွက်ခွင့်နေတော့ရရှိနေခဲ့တာလည်းဖြစ်ပါတယ်။အဲကြောင့်လက်ရှိမှာဆိုလို့ရှင်တော့ရီယယ်မက်ဒရစ်အသင်းမှာကာလာရှီဂျာတခုကိုဖြတ်တန်းခဲ့တဲ့ကစားမဖြစ်သူလူကာဗက်စကဲကတော့ဘလို့ချင်နေပဲဖြစ်နေပါသေးကလပ်အသင်းကနေထွက်ခွာသွားဖို့စဉ်းစားထားခြင်းမရှိပဲရီယယ်မက်ဒရစ်အသင်းမှာသာဆက်လက်ရှိနေချင်တာဖြစ်တယ်လို့ဖွင့်ဆိုထားခဲ့တာပါ။ဒါပြင်မကြခင်မှာပဲကလပ်အသင်းနဲ့တူစာချုပ်တရံအတိတ်တရက်ကိုထပ်မံတူပြီးချုပ်ဆိုနိုင်လိမ့်မယ်ဆိုပြီးတော့ယုံကြည်ထားမှုတွေရှိနေကြတာကြောင့်အမှန်တကယ်ပဲနီးပြပြီးသူဇီဒန်ဦးဆောင်တဲ့ရီယယ်မက်ဒရစ်အသင်းကရောဒီကစားမကိုအမှန်တကယ်စာချုပ်တရံတူပြီးချုပ်ဆိုနိုင်မလားဆိုတာစိတ်ဝင်စားဖွယ်စောင့်ကြည့်ကြရမှာပါ။ဇာမားဖြစ်သူကတော့လက်ရှိနီးပြပြီးသူရဲ့လက်ထက်မှာအောင်မြင်မှုတွေတချို့စုကူထားနိုင်ကြတာဖြစ်လို့ရီယယ်မက်ဒရစ်အသင်းနဲ့လည်းကာလာရှီဂျာဖြတ်တန်းထားကြတာကြောင့်ပုံမှန်ပွဲထွက်ခွင့်တွေမရရှိဘူးဆိုပြီးမှကလပ်အသင်းမှာပဲဆက်လက်ရှိနေလို့ချင်တာလည်းဖြစ်ပါတယ်။နောက်ထပ်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ Manchester United အသင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေဟာပြီးခဲ့တဲ့နေရာဒီအပြောင်းအရွှေ့က Jadon Sancho ကို108တန်းတိတိပေးပြီးတော့မခေါ်ယူခဲ့တာက2021ခုနှစ်နေရာဒီအပြောင်းအရွှေ့မှာ Erling Haaland ကိုခေါ်ယူဖို့အတွက်သာဖြစ်ကြောင်းပြောဆိုသွားခဲ့ပါတယ်။ Jadon Sancho ကိုတော့ပေါင်တန်း80ခန့်နဲ့သာခေါ်ယူဖို့အတွက်ကြိုးပမ်းခဲ့မှုတွေ United ကတော့မင်းရဲ့တတ်မှတ်ထားကြတဲ့ပေါင်108တန်းကိုပေးချေခြင်းမပြုချင်တာကြောင့်၎င်းတောင်ပံကစားမပြီးသူ Jadon Sancho ကိုတော့အပြောင်းအရွှေ့မှာဖြစ်မြောက်အောင်ခေါ်ယူနိုင်ခဲ့ခြင်းမရှိခဲ့တာပါ။အဲကြောင့်လက်ရှိမှာဆိုလို့ရှိရင်တော့ Daily Mail ရဲ့ဖော်ပြချက်အရယူနိုက်တက်တင်ရဲ့တာဝန်ရှိသူတွေနဲ့နီးပြပြီးသူအိုလီဂနာဆိုရှာတို့ကတော့ဂျီဒန်ဆန်ဂျိုကိုတန်းတရာထက်နည်းပါတဲ့ဇင်းလုံးနဲ့ခေါ်ယူဖို့ကြိုးပမ်းသွားမှာဖြစ်ပေမဲ့အကယ်၍တန်းတရာအထက်သာရှိခဲ့မယ်ဆိုပါကဂျီဒန်ဆန်ဂျိုကိုခေါ်ယူသွားခဲ့မှာမဟုတ်ပဲ၎င်းတို့တုံးမှုတင်ရဲ့တိုက်စစ်ကစားမှပြီးသူအာလင်ဟာလန်ကိုခေါ်ယူဖို့သာကြိုးပမ်းသွားမှာဖြစ်ကြောင်းဖော်ပြထားခဲ့တာပါ2021ခုနှစ်နေရာဒီပြောင်းချူမှာဆန်ဂျိုကိုခေါ်ယူဖို့အတွက်စီစဉ်ထားမှုတွေရှိနေကြတဲ့ဆိုပေမဲ့လက်ရှိအာလင်ဟာလန်ရဲ့ဇင်းလုံးကလည်းတန်းတရာပတ်ဝန်းကျင်ရှိနေကြတာကြောင့်ဆန်ဂျိုရဲ့အစားတိုက်စစ်မှုစစ်စစ်လိုအပ်နေတဲ့နေရာကိုအားပြည့်ဖို့အတွက်ယူနိုက်တက်တင်ကဟာလန်ကိုခေါ်ယူဖို့ကဦးစားပေးပြင်းပြထားလာခဲ့တာပါသို့တော်လည်းကစားမရဲ့အေဂျင့်ဖြစ်သူကမီနိုရန်အိုလာဆိုတဲ့ခါမှာဆိုလို့ရှိရင်တော့ကလပ်အသင်းနဲ့တူပြဿနာငတောက်ကစားတွေဖြစ်ထားခဲ့ဘူးလားကြောင့်ယူနိုက်တက်တင်အတွက်စဉ်းစားစရာဖြစ်ပြီးမယ်လက်ရှိမှာတန်းတရာတုံးရမယ်ဆိုပါကဆန်ဂျိုကိုခေါ်ယူသွားခဲ့မှာမဟုတ်ပဲအာလင်ဟာလန်သာနံပါတ်1ဦးစားပေးပြင်းပြဖြစ်ကြောင်း Daily Mail ကဖော်ပြခဲ့တာလည်းဖြစ်ပါတယ်အကြောင်း2021ခုနှစ်နေရာဒီပြောင်းရှိမှာဆိုလို့ရှင်တော့အမှန်တကယ်ပဲယူနိုက်တက်တင်းနေတဲ့သူတို့လူအပ်နေတဲ့တိုက်စစ်မှုစစ်စစ်နေရာမှာအာလင်ဟာလန်နဲ့အစားထိုးသွားနိုင်မလားဆိုတော့စိတ်ဝင်စားဖွယ်စောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်။ဟုတ်ကဲ့ဒါတွေကတော့ဇန်နဝါရီလ3ရက်နေ့ရဲ့နောက်ဆုံးရစိတ်ဝင်စားဖွယ်အားကစားတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။